ဒိုင်းပြည်ရဲ့ဘေးလုံငန်းပြဿနာတွေကိုကင်ကြွယ်ဖို့အတွက်သမ္မတဒေါ်နယ်ထရန့်ဟာသူ့ရဲ့စီမံကိန်းကိုပြောပြခဲ့ပြီးဒီကိစ္စအတွက်ပုဂ္ဂိုလ်ရေးအရာရောအများပြည်သူအမြင်ရပါပြန်လည်တွေးတောရင်တရားဝင်သတ်မှတ်ခဲ့တာပါအမေရိကန်နိုင်ငံမှာလူတယောက်ဟာလူကိုသေစေမယ်ဆိုရင်တည်တံဒါမှမဟုတ်တသက်တကျွန်းထောင်တန်ကြားခံနိုင်တယ်လို့မူရစေဝါရောင်းဝယ်တဲ့သူတွေကလည်းအလားတူပြစ်ဒဏ်မျိုးချတင်ကြောင်းသတ်မှတ်ဖို့စဉ်းစားနေတာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ပနာမခြေလှမ်းဖြစ်တဲ့ဒုတိယအစိပ်အပိုင်းကတော့ဥပဒေအရတရားမဝင်တဲ့မူရစေတွေကိုလျှော့ချဖို့ပဲဖြစ်ပါတယ်အမေရိကန်က90ရာခိုင်နှုန်းသောဘိန်းဖြူတွေဟာကျွန်တော်တို့ရဲ့တောင်ဘက်နယ်စပ်ကနေရောက်လာတာဖြစ်ပြီးဒါကိုဒီမိုကရက်တစ်အမတ်တွေကျွန်တော်တို့ကိုသဘောတူမှာဖြစ်ပြီးကျွန်တော်တို့တွေဟာစေဝါအန္တရာယ်ကနေထိမ့်သိမ့်မှုဒတိုင်းနိုင်ငံကြီးကိုလည်းစောက်သွားမှာပါဒေါ်နယ်ထရန့်ကမူရစေဝါရောင်းဝယ်ဖောက်ကားသူတွေကိုပြင်းပြင်းထန်ထန်အရေးယူတာကြောင့်မူရစေဝါပြဿနာနှေးပါတဲ့စင်ကာပူလိုနိုင်ငံမျိုးကိုသဘောကျကြောင်းပြောဆိုနေတာကြပါပြီမူရစေဝါပြဿနာမရှိတဲ့နိုင်ငံတချို့ကိုကြည့်ကြစမ်းပါကျွန်တော်တို့လွန်ခဲ့တဲ့10နှစ်လောက်ကလေးကတရားရုံးမှာမှုပေါင်းများစွာရှိခဲ့ပြီးတော့နောက်ဆုံးမှာဒါတွေကပျောက်ဆုံးသွားတယ်ကျွန်တော်တို့တွေဟာခေါင်းမာခဲ့ကြတယ်ကျွန်တော်တို့ထပ်မြမှုရှိရပါတော့မယ်ဥပဒေတွေကိုကျွန်တော်တို့ပြောင်းလဲပြီးဒီကိစ္စကိုမှန်ကန်အောင်အခုလိုလှုပ်ဆောင်နေပါတယ်ပြီးခဲ့တဲ့နှစ်အာရှခီးစဉ်တုန်းကထရန့်ဟာမူရစေဝါရောင်းဝယ်ဖောက်ကားသူတွေကိုမတရားတပ်ဖြတ်ခဲ့တဲ့ဖိလစ်ပိုင်သမ္မတရိုဒီဂိုဒူတာတေကိုပြင်းထန်စွာအပြစ်တင်တာမျိုးမလုပ်ခဲ့ပါဘူး Drug traffickers kill so many thousands of our citizens every year မူရစေဝါရောင်းဝယ်ဖောက်ကားတဲ့လူတွေဟာထောင်ချီရှိတဲ့ကျွန်တော်တို့ပြည်သူတွေအများကြီးကိုနှစ်တိုင်းတတ်နေပါတယ်ကျွန်တော်ရဲ့တရားမျှတရေးဌာနကတော့ပုံမှန်ပြင်းထန်တဲ့ပြစ်ဒဏ်တွေကိုရှာဖွေဖော်ထုတ်ပြီးအပြစ်ပေးခဲ့ပါတယ်အခုချိန်မှာရောင်းဝယ်ဖောက်ကားနေတဲ့လူတွေအတွက်ပြစ်ဒဏ်ကိုပုံမှန်အလေးပေးဆောင်ရွက်သွားမှာဖြစ်ပြီးသူတို့တွေဟာလူတွေအများကြီးကိုတတ်တဲ့တရားခံတွေဖြစ်ပါတယ်အဲ့ဒီအပြစ်ဒဏ်ကတော့တေဒဏ်အပြစ်ချမှတ်သွားမှာပါ The ones that are really killing so many people and that penalty is going to be the death penalty